မင်္ဂလာပါခင်ဗျာဂျေဒီစီယမင်းနေပါကျွန်တော်ဆက်လိုက်ကြအောင်ပါနော်ကျွန်တော်ဒီရှေ့မှာကျွန်တော်လေ့လာခဲ့တဲ့အခါမှာကျွန်တော်ဒီ test case တစ်ခုရေးတယ် primary key ကို generate လုပ်တဲ့အခါမှာဘယ်လိုလုပ်မလဲဆိုတဲ့ဟာတစ်ခုကျွန်တော်လုပ်ခဲ့တယ်ပြီးတော့မှကျွန်တော် test ကို run နေပါနော် run လိုက်တဲ့အခါမှာပထမတစ်ချိန်ကတော့ဒီ generate လုပ်လိုက်တဲ့ primary key က1နောက်တစ်ချိန်ထပ်လုပ်ရင်နောက်တစ်ချောင်းပြတ်ဝင်သွားတဲ့အတွက် primary key ပြောင်းသွားတယ်အဲ့ဒါဆိုကျွန်တော် test ကမမှန်နိုင်တော့ဘူးဆိုတဲ့ပြဿနာအတွက်ထွက်တယ်ပေါ့နော်အဲ့ဒီပြဿနာဘယ်လိုရှင်းရမလဲအော်ကျွန်တော်ရှင်းပြတော့ကျွန်တော် database ကို initialize မလုပ်ထားနိုင်ဘူးဟို test စတော့မှဆို initialize လုပ်ရင်မြဲတဲ့မှန်ပါပေါ့နော် initialize လုပ်ဖို့လုပ်တယ်ကျွန်တော် database ကို initialize test စတော့မှဆိုရင်ဒီတိုင်း initialize လုပ်မယ်ပြီးတော့ကျွန်တော် test case တွေ run နေဆိုရင်ဒါအမြင်မှန်နေမှာပါလို့အဲ့ဒါလုပ်ပေးနိုင်ဖို့လို့ဒါဆိုရင်ကျွန်တော် database ကို initialize လုပ်ဖို့ဟိုဒီထဲမှာလည်းရေးလို့ရမှာဒီမှာကျွန်တော်တို့ဒီ setup before class ဆိုတဲ့ထဲမှာရေးလို့ရမှာဒါပေမဲ့ကျွန်တော်တို့ဒီမှာ connection manager ဆိုတာ utility class ရှိတာပေါ့လေသူ့မှာသုံးမလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီ test ထဲမှာပဲဟိုဒီ connection manager database ဆို initialize လုပ်တယ်ဆိုတဲ့ဟာညာဟိုဒီ connection manager နဲ့တကယ်ကြတော့သိမဆိုင်မဆိုင်ဘူးเนาะမဆိုင်တော့ကျွန်တော်တို့ဒီဟိုမဆိုင်တာတွေကမရေးတာကောင်းပါတယ်ကျွန်တော်နောက်ထပ် class တစ်ခုရေးပြီးတော့မှသွားပါလားသူဒီ application ထဲမှာသုံးဖို့ရှိသလားမရှိဘူးမရှိဘူးဆိုရင်ဒီ test တွေထဲမှာပဲသုံးမှာဆိုလို့ရှိရင်တော့ဒီထဲမှာပဲကျွန်တော်ရေးအောင် class class တစ်ခုရေးအောင် test statement ဆင်းပါတော့ကျွန်တော်တို့ဟို name ရတော့ database initializer database initializer ဆိုတဲ့ class ကိုကျွန်တော်ပြလိုက်အောင်မတက်ကဗျ public objective ကိုစောင့်စီမလုပ်အောင်ကြမယ်မစောင့်တော့ဘူးเนาะကျွန်တော်တို့ဒီမှာ static method နဲ့ပဲကျွန်တော်တို့သွားရအောင်ဗျဟို public static utility functions အနေနဲ့ပဲကျွန်တော်သွားမှာပေါ့เนาะ void ဆိုပြီးတော့မှ public static void ဆိုပြီးတော့မှကျွန်တော်တို့ဒါဟိုနာမည်က table ထဲမှာရှိ data တွေအကုန်လုံးရှင်းပြမယ်ဟို truncate ဆိုနာမည်တိုင်း truncate ဆိုပြီးတော့ဒီမှာ string ဆိုပြီးတော့မှာ table ဆိုပြီးကျွန်တော် table ဆိုကျွန်တော်တို့ truncate လုပ်ခိုင်းဆိုကြောင်းသွားတယ်ဆိုတော့ဆိုပြ table တစ်ခုတည်းမကဖြစ်နိုင်ဘူးဟိုတစ်ခုလည်းပေးလို့ရတယ်တစ်ခုတည်းမကလည်းပေးခြင်းလည်းဆိုရင်တော့ကျွန်တော်ဒီမှာ var add ကိုသုံးပြီးတော့ table ဆိုပြီးကျွန်တော်ပြလိုက်အောင် table ဆီကို truncate လုပ်ပြီးပါvar add ကကျွန်တော်တို့ဒီ java 5မှာပါလာတာJava 5 in language features မှာကျွန်တော်တို့ဒီကောင်ကသင်ထားပြီးသားဖြစ်တယ်ပေါ့နော် var h ကိုသုံးမယ်ဆိုတော့ကျွန်တော်ဒီမှာဟို try with resource ကိုကျွန်တော်တို့သုံးလိုက်မယ် try with resource မှာ var connections ပေါ့နော်မြန်မာချင်းဆိုပြီးတော့မှာ connection manager ကနေပြီးတော့မှာ get instant get connection ဆို connection ကိုကောက်ယူချလိုက် connection ကိုယူလိုက်တော့ connection ယူရယ်ယူပြီးတော့မှာကျွန်တော်တို့ဒီ connection ကိုကျွန်တော်တို့ကဟိုပြလို့ရှိရင်ကျွန်တော်တို့က exception ကို handle လုပ်ပြရမယ် catch ထဲမှာကျွန်တော်တို့ exception ကို handle လုပ်ပြ connection ယူချပြီးတော့မှရလာပြီ connection ရလာပြီဆိုတော့မှကျွန်တော်တို့ဘာလုပ်မလဲ statement object ထပ်ဆောင်ပါဘောနော် var stmt statements ပေါ့နော်ဟုတ်ကျွန်တော် connection ယူထားလိုက်အောင်ပါconnection ဆိုယူပြီးတော့မှကျွန်တော်ဒီမှာဟို for each နဲ့ကျွန်တော်တို့သွားလိုက်အောင် for ထဲမှာကျွန်တော်တို့က for the bar for the bar for table table ရဲ့ table စီအကုန်လုံးကိုကျွန်တော်လုပ်ပြီးပတ်တယ်လုပ်ပြီးပတ်ပြီးတော့မှဒီထဲမှာ var ဆိုပြီးတော့မှ stmt statements ဆိုကျွန်တော်ယူလိုက်ရပါ statements ဆိုဘယ်ရောက်ယူမယ်ဆို connection ကနေပြီးတော့မှကျွန်တော်က statements ဆိုကျွန်တော်ယူလို့ရတယ် create statement object ကိုကျွန်တော်ဆောင်လိုက်ဒီမှာလည်း statement ဆောင်လို့ statements တွေမှာ execute ဆိုတဲ့ method ပါတယ်ဗျ stmt statements execute update ဆိုရင် return execute ဆိုတာရှိတယ် execute update ဆိုတာရှိတယ် execute query ဆိုတာရှိတယ် execute ကဒီတိုင်း run ကိုသက်သက်ပဲ run ကိုသက်သက်ပဲဆိုတော့ကျွန်တော်ဒီထဲမှာပါ run ပါလေ။ truncate table ဆိုပြီးတော့မှာရခိုင်နှုန်း s truncate table ဆိုပြီးတော့မှာ format
General the message down test tema ဘောနော်ဒီ setup before class tema ကျွန်တော်က database initializer ဆိုတော့ပြီးတော့မှာ truncate ဆိုပြီးတော့မှာကျွန်တော်တို့စမ်းကျင်တဲ့ table ကဘာလဲဆို message ဆို table ဆိုကျွန်တော် truncate လုပ်ခိုင်းတယ်ဒါဆိုလို့ရှိရင် test စီမစကြင်မှာ message table ဈေးက data တွေအကုန်လုံးရှင်းပလိုက်မှာဖြစ်တယ်ဆိုတော့ကျွန်တော်ဒီတော့ run လိုက်တိုင်းအငြင်းတဲ့သူကအတိတ်ကနေပြန်ဆောက်တော့မှာRun as J နဲ့ test ကိုကျွန်တော် run ကြည့်လိုက်တယ်1ဖြစ်တယ်ဗောနကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီမှာ select star from message တစ်ပြန်ကြည့် 1 ပဲဗောနောက်တစ်ခေါက်ထပ် run နောက်တစ်ခေါက်ကျွန်တော်ဒီ test ကိုကျွန်တော်ထပ် run ကြည့်တယ်ဗော run as J နဲ့ test ဆိုလို့ရှိရင်ထပ် run ကြည့်တယ်ကျွန်တော်တို့ 1 ပဲဘယ်အချိန် run သူ့ရဲ့အဖြစ်က 1 ပဲဖြစ်နေတယ်အာ test လုပ်တယ်ဆိုတာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟို test လုပ်တယ်ဆိုလို့ရှိရင်ကျွန်တော် test case ကိုကျွန်တော်အကြောင်းလေးတော့ကျွန်တော်ကုတ်ကိုပြင်လိုက်ရင်လည်းဒီ test case ဆက် run ရင်ဒီအတိုင်းပဲလုပ်နိုင်အောင်လို့ဆိုတော့ကျွန်တော်စစ်နိုင်မှာလို့ဆိုတော့ test case ကိုရေးတဲ့ဟိုကကျွန်တော်ကအဲ့ဒါကိုထည့်ပြီးစဉ်းစားပြီးတော့မှကျွန်တော်ရေးခဲ့ဖို့ Okay ဒါကျွန်တော်တို့မပြီးသေးပါဘူးကြာကျွန်တော်ဒါပါလဲဆိုတော့ကျွန်တော်ရှေ့မှာစပြီးပြောခဲ့တဲ့ပြဿနာကကျွန်တော်တို့ test case ကိုစဉ်းစားတဲ့အခါမှာ insert လုပ်တာမှန်သလားမှားသလားဆိုစစ်ဖို့အတွက်ဒီ ID လေးတလောက်ဖြစ်တယ်ဆိုတာလည်းတော့မရသေးဘူးပေါ့နော်ကျွန်တော်တို့သူ့ကို ID နဲ့ပြန်ပြီး select လုပ်တာမရလာတဲ့အဖြေဒီအကုန်လုံးကကျွန်တော်ဒီမှာထည့်လိုက်တဲ့တန်ဖိုးနဲ့တူပါတယ်ဆိုတာကျွန်တော်တို့သတိပြနိုင်မှာအမှန်တယ်ဆိုတာပြပါတယ်အဲဒါမဲ့ဟိုကျွန်တော်တို့လောလောဆယ်အဲ့ဒါကြီးလုပ်နိုင်ဖို့အတွက် primary key စီနောက်ပြီး test case ကိုကျွန်တော်ပြင်ဖို့လိုတာဖြစ်တယ်ပြင်နေတာဖြစ်တယ်ပေါ့နော်အဲဒါပြလို့ရှိရင်တော့ကျွန်တော်တို့ fiber ID နဲ့ကျွန်တော်တို့ရေးရမှာပေါ့နော် fiber ID ဆိုတဲ့ method ကိုရေးပြီးတော့မှ ID နဲ့ share လိုက်တဲ့ object ကဒီ ID နဲ့ရလာဒီ ID နဲ့ share လိုက်တဲ့ object value စီအကုန်လုံးကဒီတန်ဖိုးဖြစ်တယ်ဆိုတော့မျိုးကိုစစ်ပေးနိုင်နေဆိုရင်တော့ဒါကျွန်တော်တို့မှတ်တမ်းလေးလုပ်ပြောလို့ရမယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီရေးထားတဲ့ပတ်သက်ပြီးအမှန်နဲ့ဆိုတာကိုကျွန်တော်တို့ကသက်သေပြနိုင်မှာဖြစ်တယ်အဲဒါပေမဲ့ဒီနေ့ကနောက်ကျပါပြီကွာအဲ video file ငါ file လည်းပြောထားပြီဆိုတော့ဒီတည့်ရက်ကတော့ဘလောက်ပါပဲကွာမနေ့ဖန်ကျတော့မှကျွန်တော်တို့ဆက်ပြီးတော့မှဒီ fiber ID ကိုလုပ်ဖို့ဆိုကျွန်တော်တို့ reset set အကြောင်းလည်းကျွန်တော်ပြောမှရတော့မယ်ပေါ့နော် reset set အကြောင်းကိုလည်းကျွန်တော်တို့ဆက်ပြီးနေတာပို့လို့တာဖြစ်တဲ့မနေ့ဖန်ကျမှနောက်ထပ် topic တစ်ခုနဲ့ကျွန်တော်တို့ဒီ result set ကြောင်းပြောရင်းနဲ့လေ့လာရင်းနဲ့ဒီ test case လေးကိုမှတ်အောင်လုပ်တော့တဲ့အောင်ပေါ့နော် okay ဒီနေ့ရတော့တော့ပါဗျာအားလုံးကျေးဇူးတင်ပါတယ် JDC ကမင်းဖြစ်ပါတယ်ဗျာ